ပြန်နေတဲ့ခါကျတော့တခါလေကောင်းစားတော့ဘူး။ဒါပေမဲ့သူကကြီးလာရင်တော့ဘယ်လိုလာမလို့မသိဘူး။သူကလည်းလိုင်းမတူတယ်နော်။သူ့မိရလည်းနာမည်ကြီးတယ်ပေါ့။သူကလည်းဘယ်လိုလာမလို့မသိဘူး။ကိုယ်ကြားရတဲ့အညှိပေးရအောင်။စိတ်တော့ရှိရမှာ။စိတ်ရှိရအောင်။တခြားလူတွေအဲ့လိုမျိုးရှိလာရင်လည်းစိတ်ရှိရမှာပေါ့။ခလေးနေရောက်ဖြစ်သွားပါ။အဲ့လိုဖြစ်သွား။ ဒါနောက်ကနေနှစ်ယောက်လုံးစပုတ်လိုက်အရင်တော့သူ့ကိုပဲဟိုစပုတ်လုပ်ရတာပေါ့အခုကတော့ကလေးပါလာပြီဆိုတော့ကိုယ်လည်းလိုက်ပြီးတော့စပုတ်လိုက်လုပ်ပေးရအောင်ဒါပေမဲ့သူကဟိုဟာပေါ့ဟိုသူမိမအကိုလည်းဟိုဟိုပေါ့ဟိုဟာပေါ့ဟိုမိမအကိုလည်းချစ်တယ်ဒါပေမဲ့သမီးနဲ့ကြတော့သူကတိတ်တော့ရှင်လို့တော့မရပါဘောနော်သမီးကိုဆိုတော့နည်းနည်းတော့ပို့ဦးစားပေးရမှာ ဒီနေဆိုလို့ရှင်ခင်ရောက်တဲ့တပုံရိုက်ပါညာပေါ့เนาะအဲ့လိုသူများတွေကအဲ့လိုပေါ့เนาะဒီ commercial လေးရိုက်ပေးပါပါညာဆိုလို့ရှင်ကနည်းနည်းညင်းတယ်အများကြီးချင်မှုလို့ရှက်တယ်လို့အဲ့လိုမျိုးဒါပေမဲ့သမီးနဲ့ဆိုတဲ့ခါမှာလောကမညင်တော့အဲ့လိုမျိုးလေးတော့သမီးနဲ့ကြသူသမီးနဲ့ဆိုတော့ပို့ရိုက်ပြီးရဲ့အားလုံးလည်းပေါ့ပို့ရတယ်ခံစားချက်ပြီးပါတယ်အာသူကလည်းကတ်တော့ဟိုကျွန်တော်ပါမတူကလည
သူမြဝိတာသူလည်းရှိမှအဲလိုမျိုးစားတာဝိတာဆိုတော့လိုက်ပြိုင်နေပြီဆိုတော့ဟိုခင်းနေကြတော့နည်းနည်းပို့ပြီးတော့သူပြိုင်ပတ်လို့မတတ်မှတ်ထားဘူးဗောနော်ဒါပေမဲ့သူ့ကိုပူဦးစားပေးတာကိုကြိုက်တာဗောတော်မလားမမရှိတော့တော်ပြီတော့ခုနှစ်ရက်ဆိုရင်ဟိုဟိုတယ်သွားတော့လို့ပဲသူ့ကိုဟိုတွေ့ကျင်တဲ့ဟိုဟာတွေများတယ်သူ့ကိုသူ့ဖွာဗောသူ့ကိုချစ်တဲ့လူကြီးရာဆိုသူ့ကိုချစ်တာဟိုတယ်မှာဒီနေ့က New Year တခြင်းဆိုတာဒါပေမဲ့သူကအဲ့လက်မှတ်ကိုဟိုတယ်မှာဆိုလဲဆိုဈေးကြီးရတယ်เนาะလက်မှတ်ကိုဒါပေမဲ့သူ့ကိုချစ်လို့အဲ့လက်မှတ်ကိုဝယ်ပြီးလာကြည့်ရအဲ့လိုသူ့အဓိကအဲ့ဟိုနေကောင်းရမယ်ကျန်းမာမယ်အဓိကအပြင်သူ့ဒီပျော်အောင်ဒီ activities တွေလိုက်လို့ဝိုင်းလို့ပေးရမှာပေါ့နော်ကိုလိုချင်တာကိုလုပ်ချင်တာတည်းသူပါပို့လုပ်ချင်လဲပေါ့ကိုကတန်းနေဆိုင်တယ်သူမရိုက်နိုင်သေးဘူးသူရေကူးဝင်အဆင်ပြေမယ်ဆိုရင်သူ့အတွက်ပို့ပြီးတော့ကိုကရေကူးပေးရတာပေါ့အဲ့လိုမျိုးလေးပေါ့ဆိုတော့သူဒီအချိန်မှသူပြောင်းအောင်ထားမှာပြောင်းအောင်ထားမှာသူကဒီအုံနောက်ဖွံ့ဖြိုးမှုကဟိုကိုကောင်းလာပြီးတော့သူ့ဘာသူကြီးလာရင်သူရွေးချယ်မဲ့လမ်းမဲ့ကိုရဆပ်ပို့လောက်အောင်မှာလေခစ်တရနည်းနည်းတိတ်မတူဘူးဆိုတော့ဘာမှတိတ်ချုပ်ချယ်မှာမဟုတ်ပါဘူးကြီးလာတယ်အဲ့လိုပဲပေါ့တိတ်ပြီးတော့လေအများကြီးဟိုအများကြီးဟိုအမကိုရီဆိုလို့ရှိရင်တွေးရတာတွေပြူရတာအဲ့လိုမျိုးတွေအများလူဖြစ်လာရင်တော့ရှောင်လို့တော့မရဘူးပေါ့ဒါမဲ့လို့အတက်နိုင်ဆုံးတော့သူ့ရဲ့ငယ်ဘဝဟိုပျော်အောင်သူစိတ်ချမ်းသာအောင်သူလှုပ်ချင်တာတွေကိုသူလုံနိုင်အောင်ပေါ့နော်အဲ့လိုအဓိကတော့ကိုကိုကိုလည်းအဲ့လိုအားကိုးတတ်တဲ့အမျိုးသမီးတယောက်ဖြစ်အောင်ပေါ့ဒါသူ့ဖေကကိုပြောတတ်တယ်သူ့ဖေပြောရင်သူ့သမီးကလည်းတခွန်းပဲအမေပြောရင်မရမေပြောရင်ဟင်းအင်းနဲ့သူ့ဖေပြောလို့ရှိရင်တော့တစ်ချက်မငင်ဘူးပြရင်နေတဲ့ခါကျတော့ตะคายก้องซ่าတော့ဗောဒါပေမဲ့ तू อ่ะជីလာတော့ဘယ်လိုလာမလို့မသိဘူး तू อ่ะလဲ line မတူတယ်เนาะ तू မရလဲနာမည်ជីတယ်ဗော तू อ่ะလဲဘယ်လိုလာမလို့မသိဘူး तू อ่ะဂျားတဲ့ကညှိပေးအောင်အာသမီးရောက်ခင်ရတဲ့ပုံပါဆိုရောစိတ်တော့ရှည်ရမှာစိတ်ရှည်ရတခြားလူတွေအဲ့လိုမျိုးရှည်လာရင်လဲစိတ်ရှည်ရမှာခလေးနှစ်ယောက်ဖြစ်သွားပါအဲ့လိုဖြစ်သွား तू လဲဆိုရင်တော့ရှော့ပေးရအောင်ဗောဒါပေမဲ့ဒီဒီလည်းအဲ့လိုလူများတွေလည်းအဲ့လိုဟိုဟိုအနိုင်ယူတာဘာညာတော့မရှိပါဘူးသူပေါ့ကိုကလည်းအဲ့လိုပေါ့အဲအဲ့လိုမျိုးလူငယ်လိုပဲနေတတ်တာပေါ့နော်ဆိုတော့သူနဲ့ဆိုလို့ရှိရင်တော့သူပြောရင်တော့အကုန်လုံးကလိုက်လုပေးရပေါ့ချစ်လဲတယောက်ထဲလဲလောလောဆယ်တယောက်ထဲလဲမွေးထားဆိုတော့အကုန်လုံးကတုံမြာပေါ့ကိုမလုပ်ခဲ့ရတာကြီးကိုအတင်းလုံးရမယ်လို့တော့သူ့ကို push မလုပ်ဘူးသူသွားချင်တဲ့ပုံစံသူလှုပ်ချင်တာပဲအဲ့လိုမျိုးလုပ်မှာဥမာအာပေါ့နော်ဟိုကိုကဆရာဝန်မဖြစ်ခဲ့လို့ဆရာဝန်တင်းလှုပ်ခိုင်းတာမျိုးလဲလို့တော့လုံးဝမရှိဘူးသူစိတ်ပါတဲ့ဟာသူပဲဟာကိုစိတ်ပါမယ်ခလေးဆိုတော့ခုကတော့ကနေကနေပါဘောပြင်လောက်ကပြောပြောနေဖို့ပါပဲเนาะပြောရင်းနဲ့မှသူအစပတ်ဆုံးတော့ပြင်ပေးရမှာပေါ့ပြီးတော့မှသူ့ဘာသူရွေးရွေးချယ်တော့မှာပြီးတော့သူအဲ့လိုပေါ့အောင်မြင်တာတို့ပါတို့အဲ့လိုမျိုးကြီးတွေလဲဟိုအောင်မြင်ရမယ်တို့လို့လဲမလုပ်ဘူးဒါပေမဲ့သူ့ရဲ့ကံတရားအရသူပျော်လို့သူကြိုက်လို့ဒီအလုပ်ကိုလုပ်ပဲဘယ်လုပ်ပဲဖြစ်ဖြစ်ပေါ့เนาะအဲအမှုပညာပဲဖြစ်ဖြစ်တခြားစီးပွားရေးပဲဖြစ်ဖြစ်ဟိုသူ့ကိုအရင်သူက
तू आ यही आओ में मा तू यही छह ना मा तू यही ना मैं जी मा कोरे तमी तादमी मा हो गये तू आ भलो नेठा मा उसके को तादमी पिये तो तू नेठा मा ने मैं कोनो लखे में ना मैं तू प्यो आओ ना कोनो लोपे में भाभी आ मैं न्यापी आ मैं लो तू पोष में लो तू सही टाइम है तो शिया रो यार तू पे आओ को तो जिने सोले ऐ जिने मती हूँ ला प्यो हाँ मती हूँ कौन मती हूँ तू आ तू तमी आ कौन ती है को तो शिने सोले तो आलो मैं सिमोटा पी तो शिने सोले ना तो टेला अलो खाली टॉक शो रे बाय ली टॉक शो रे बाय से मम्मा प्यो लो शिने तो कड़ी दिने टेला अलो रो तू सिम चाउ का या प्या प्या या कु प्या मिंगला जाओ मारो आ फैने हाल अच्छी यादव पर तो तो मैं यार तीन यार लोटा मिया लोटा मिया तो कहाँ सोएं तो लाइपुआ